ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ View Life Style Application ရဲ့အချစ်တော်လေးများကဏ္ဍနေပြီးတော့ငွေရအချစ်တော်လေးနဲ့မိတ်ဆက်ပေးကြပါရှင်။အချစ်တော်လေးကနှစ်ကောင်ရှိပါတယ်။အထီးလေးတစ်ကောင်မလေးတစ်ကောင်ပေါ့နော်။တစ်ကောင်ကကျတော့ Captain ပါ။နောက်တစ်ကောင်ကျတော့ Granny ပါ။ဟုတ်။မျိုးစားလေးရပတ်မျိုးစားလေးပဲပေါ့နော်ကက်ပတန်ကကျတော့နှစ်နှစ်ကျော်ပြီဂရန်နီကကျတော့တစ်နှစ်လောက်ရှိပြီဟုတ်ထူးခြားချက်ဆိုလို့ရှိရင်သူကကျတော့ဂရန်နီလေးကကျတော့အမလေးကအရန်ဟိုပြောမလဲလိန်လဲလိန်ပါတယ်ပြီးတော့သူကတခုဆိုသူ့နာမည်ကိုခေါ်လိုက်တာနဲ့ကြောက်တယ်ပေါ့နော်ကြောက်တယ်တခုဆိုဝင်ပြေးရယ်ပေါ့နော်သူအပြစ်လုပ်ထိုင်တယ်လို့ထားမှသိရယ်ဒါပေမဲ့ကက်ပတန်ကကျအဲ့လိုမဟုတ်ဘူးကက်ပတန်ကကျတော့ထူးခြားချက်ပါရှိမလဲညို့ကပတင်ကလူဘယ်လိုပြောမလဲသူကချွဲတက်တယ်ကပတင်ကလူလေလူလေပေါ့နော်ထူးခြားချက်လည်းအဲ့ဒါပါဟုတ ဟိုကအကွက်ကိုအိမ်မှာအားနေတဲ့ချိန်တော့သူခွေးလေးပေါ့နော်အားရင်အားသူတို့နဲ့စော့ရဲသူတို့နာကတ်ပေးရဲဟိုသူကကြတော့လူအရန်ကတ်တယ်ပေါ့နော်လူရဲကတ်တယ်လူရန်ဟိုခင်းနေတယ်မှာပါဒါပေမဲ့ကိုကကြောက်ပိုချစ်တာကြောက်ကပတိန်လေးကိုပိုချစ်တာခက်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့လေသူ့ကိုတဖြည်းဖြည်းတော့ပိုတော့ချစ်လာပါတယ်ကိုကအိမ်မှာဆိုလို့ရှိရင်ကပတိန်ကိုအရင်ပေးဖက်တာပဲပြောဆိုကပတိန်ကြောက်ဝဝလုံးလုံးကိတ်ကိတ်ကြီးစော်လေအရင်အပိုင်းယူဆွဲဖျက်လိုက်ရင်အပြန်ချစ်ဖို့ကသူကြောက်ကင်လိုက်တေးသေးလေးဖြစ်နေအားမလို့အားမရဖြစ်တာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းသူ့ဆိုလို့ရှိရင်မြတ်မြတ်တတပေါ့နော်နှစ်ယောက်လုံးကိုတော့ဟိုပိုတော့ဟိုအချစ်တူအောင်တော့ကိုကြိုးစားနေပေါ့ဒါပေမဲ့လောလောဆယ်ကကပတိန်လေးကလည်းပိုတာနေရပါဟုတ်အဲတကောင်ချင်းစီဂရန်နီကကျတော့သူကဟိုကအပြင်ကပြန်လာပြီးဆိုလို့ရှိရင်ကပတိန်ရောသူရောနှစ်ယောက်အဲ့လိုမျိုးပေါ့နော်ဆော့ရဲပြေးခုန်နေဒါပေမဲ့သူကကြတော့သူအနာကပ်ပြီဆိုသူကလှန်ပေးတယ်သူအဲ့လိုပုတ်ပေးတာကြိုက်တယ်ကပတိန်ကကြတော့သူနဲ့ဆော့ရတာကိုကြိုက်တယ်ပေါ့နော်ဟိုနှစ်ကောင်ကတယောက်တစ်မျိုးစီပေါ့မယိုးပါဘောသူကကြအနေအေးပြီးတော့အဲ့လိုလူပိုခင်တတ်တယ်ကပတိန်ကကြတော့လူလေသူကခဏပဲစားစရာရှိရင်ကိုယ်စီခဏပဲလာလဲပြင်သူပြန်သွားအဲ့လိုမျိုးပါဟုတ်အဲရှိတော့မရှိဘူးဒါပေမဲ့သူကြတော့သူ့မျက်လုံးလေးရတယ်တနာကမမျက်လုံးလေးနဲ့အဲ့လိုကိုယ်ကိုလာလာကြည့်ရဲ့ညာဘက်အိတ်တယ်ဆိုလို့ရှိရင် तू ကလိမ်မာတယ်အခန်းထဲဝင်ပြီဆိုတော့ तू ကရင် तू ကသူသွားအိတ်တယ်ကပတိန်ကကြမဟုတ်လူနဲ့ပဲအိတ်တာပါတော့ကိုယ်ဘေးနာပဲလာလာအိတ်တာဆိုတော့အခါကျရင် तू ကဂရင်အောက်လေးကနေ तू ကကြမတက်နိုင်ဘူးကပတိန်ကကြဂရင်ပေါ်ခုံတက်နိုင်တယ်ပေါ့နော် तू ကကြဂရင်ဘေးလေးကနေလာလာပြီးတော့ तू ခေါ်ပါခေါ်ပါပေါ့နော်တခါကျရင်လည်းကိုကသူ့တနာတော့လေးအမနည်းအောင်လုံးကတော့အမွှေးတော်တော်ကျွတ်တယ်ဂရင်ပေါ်မှာဆိုလည်းအမွှေးတွေအများကြီးပေါ့နော်ကိုဆိုလည်းအထဲမှာဘိုက်ထဲမှာတော်တော်အမွှေးတွေများနေလောက်ပြီဟိုသူ့လည်းတစ်ခါလေးတော့ဂရင်မော်ခွဲဒါပေမဲ့အကျင့်ကြီးဖြစ်မှာဆိုလို့ကပတိန်ကကြလုံးဝအကျင့်ဖျောက်လို့မရတော့ဘူးပေါ့နော်ပြီးတော့သူကအိတ်လို့ရှိရင်လည်းညာဘက်အဲကွန်ထဲမှာအိတ်တယ်ပေါ့နော်ကပတိန်ဆိုလို့ရှိရင်မီးပြတ်သွားပြီဆိုလို့ရှိရင်အရန်ပူတယ်ပူတဲ့ခါကျ तू ကလည်းအိတ်မပြော तू အိတ်မပြောတော့သူ့ရဲ့ရှာကြီးကတန်းလန်းတန်းလန်းဟဲဟဲဟဲအိတ်အတန်းကြီးကကိုကလည်းညာလုံးအိတ်မပြောအဲခါကျသူ့ထိုင်ပြီးရက်ခတ်ပေးရတော့ပန်ငါလေးနဲ့ဖွင့်ပေးရလှုပ်ပေးရပါ तू ကကြတော့ပူလဲတော့သူအေးဆေးအိတ်တယ်ကပတိန်ကကြမရအောင်ဆိုတော့နှစ်ယောက်ကိုပေါ့နော်အဲ့လိုညှပြီးတော့လှုပ်ပေးနေရပါဟုတ်အစားတော့ကကြတော့သူတို့ကိုအမေအမေကကြတော့ကြက်သားပြုတ်ပေးထားတယ်ပေါ့နော်အဖြူရဲ့ကြက်သားကြက်မြစ်တွေနဲ့အဲ့လိုနေရွယ်ဒါပေမဲ့သူကဘရုံးမှမစားဘူးချတာပြီးလဲသူကလူစားတဲ့ဟာပဲစားတယ်ကိုကထမင်းစားပြီဆိုဘေးမှလာတောင်းတယ်စားတဲ့အချိန်မှာကိုကသူတို့ထမင်းပကံလဲကိုဘေးမှချတာကိုစားနေရဲ့အဲ့လိုမျိုးအနှစ်နဲ့ဟင်းနဲ့နေထားရဟာဆိုသူကအရင်ကြိုက်တယ်အဲ့လိုနေထားပေးတဲ့ဟာလေသူတို့ပကံနဲ့ချပေးပြီးလိုက်ပြီဆိုလို့ရှိရင်သူကအဲ့ဟာတစ်ခုလုံးကိုအောင်စားလိုက်တော့စားရတာပေါ့နော်အဲ့တော့နောက်ပိုင်းကျတိလာသူတို့ကြနေ့တိုင်းအဲ့ကြက်သားကြက်မြစ်အဖြူရဲ့စားတာကြမကြိုက်ကြတော့မကြိုက်ကြလူစားတဲ့ဟာစားကပတိန်ဆိုလို့ရှိရင်လိမ်မော်ဒီယာစာစာအဲ့လိုအချင်းတုတ်ကစာစာရပါတော့ကိုတနေ့ကဦးလေးကကြိုက်ချွတ်ကနေဝယ်လာအချင်းတုတ်အဲ့တော့ကကွေးသီးချင်းဆက်လာစားနေစားနေသူစားမယ်တောင်းဟောသူစားပါမလားပေါ့ကျွေးရအဲ့ဒါလည်းစားတာပဲတထုံလို့ကိုစားလိုက်သူစားလိုက်ပေါ့နော်အဲ့လိုလိမ်မော်သီးဆိုလည်းအရင်ကြိုက်အသီးပေါင်းစုံလည်းစားတယ်အစားပေါင်းစုံလည်းစားဘာမှမရှာဘူးဒါမှချောကလက်တော့သတိထားပေးရပါမယ်နော်ချောကလက်တော့မကျွေးဘူးချောကလက်ကြတော့သူနဲ့အန်ဒီရရှိရဆိုချောကလက်တစ်ခုတော့ရှောင်ပြီးကျွေးရကျန်တာတော့အကုန်စားပြော်ဖောက်ဒါဆိုလည်းကပတိန်အရင်ကြိုက်သူလည်းကြိုက်တယ်ဖောက်ဒါတစ်ခွက်တောက်ပြီဆိုတစ်ဝက်ကသူတို့အတွက်ပဲအဲ့တစ်ဝက်ပဲကိုတောက်ပါအဲဆိုးတာတော့သူတို့ကအဲ့လိုမဆိုးပါဘူးတခါလေကျရင်ကိုအဲ့လိုခီးသွားတာအမေခီးသွားရဆိုတိတာကပတိန်ဆိုလို့ရှိရင်အမေရဲ့အသေးဆွဲပေါ့နော်သူ့သားလိုအောင်ဖြစ်နေဆိုအပြင်သွားပြီဆိုသူကလည်းတိရသူတို့က
အဲ့လိုအပြင်သွားပြီဆိုဟိုတကားပတ်ဝန်းလည်းသွားပြီးអော်တယ်ပေါ့เนาะမေးဆိုတခါလေးအပြင်ထွက်သွားတယ်ဆိုလို့ရှိရင်သူကအဲ့လိုអော်တယ်ပေါ့เนาะအဲ့အဲ့ဆိုကိုဆိုတိလိုက်ပြီးအမေးပြင်ထွက်သွားတယ်ဆိုလို့ရှိရင်အဲ့နင်တို့ဘာဖြစ်နေလဲနင့်မယားပြန်လာမှာပေါ့သူကကြပြောကိုလာပြောမှာထွက်သွားပြီးအပြင်ထွက်သွားပြင်ထွက်သွားဆိုတော့ပုံစံမျိုးနဲ့အတိလက်လာပေးရဲ့ဟိုဘယ်လိုပြောမလဲဟိုလူရအိမ်ရလူတွေအကုန်လုံးတော့သူတို့ချစ်တယ်ပေါ့เนาะတယောက်ဆိုတယောက်ဘယ်သူနားဆိုဘယ်လိုကတ်ရမလဲဆိုတော့သူကတိရဲ့လဲလဲလဲပေါ့เนาะပြီးအိမ်မှာဧည့်သည်တွေပါလာလို့ရှင်လဲဒဇိန်လာမှာအဲ့လိုဟောင်းတာဘာညာပေါ့ဒဇိန်လုံးဝမတွေ့ဘူးတဲ့လူတွေ့မှသာဟောင်းတာအဲ့လိုဟောင်းနေဆိုလဲအရင်မဟောင်းဘူးသူကကြတော့ပူစွာတယ်ကပိန်ကကြတော့မစွာဘူးဟိုလူကောင်ကြီးပြီးတော့ဒါဟိုကဖြစ်တာပေါ့เนาะလူကြောက်သူကကြတော့ဟိုဘယ်လိုပြောမလဲရည်လဲရည်ရပါကပတိန်နဲ့သူဟိုနေ့ကဆိုအင်ရှိမှာအဲ့လိုမျိုးဟိုခရစ်ယာန်တွေအလူခံလာတဲ့အချိန်မှာ तू ကကြတော့ဟောင်းတယ်တောက်ရှောက်ဟောင်းတယ် तू ကကြတော့ကပတိန်ကကြတော့သူ့အနောက်မှာပဲနေပြီ तू အနောက်တော်တော်ကွာကိုနားကနေလာလာဟောင်းတယ်လူတွေလည်းတွားလည်းတွားပြီးဆိုတော့မလီ तू က तू ဟောင်းပါတယ်ဗော तू အရှိထွက်သွားသူ့ဘေးနားတွားပြီးဟောင်းတယ် तू ကကြတော့လိမ်မာတာတော့ तू ပို့လိမ်မာပါခွေးဖက်မွေးကျင်တယ်ကြောင်တော့အဲ့လောက်တိတ်မချူငငယ်ရောကြာအဖေကအိမ်မှာအဲ့လိုကြီးကန်းအဲကြီးကန်းမဟုတ်ဟိုကျက်တူတွေကျက်တူတွေမွေးတယ်ပြီးတော့ဟိုမွေးစပယ်ကြီးမွေးလည်းအဖေမွေးဘူးရပေါ့ဒါငငယ်ရောကပေါ့အဲ့လောက်ကြီးတော့ကိုတိတ်ပြီးမှငငယ်ရောကြာကျက်တူတွေမွေးတော့ဆိုအိမ်မှာဟိုလွတ်ထားလွတ်ထားပြီးတော့တစ်ခါအပြင်သွားချင်းဆိုကျက်တူတွေကိုခြီးပြီးတော့ထားတဲ့ချိန်မှာအိမ်ကသူကျိုးကရှည်တော့သူအဲ့စပိန်ကြားတွေပါလျှောက်သွားမှာသွားချိန်မှာစမုတ်တန်ကြားမှာသူညက်ပြီးတော့တေဝါပြီးရအဲ့လိုမျိုးတခြားတရဝါဆိုမမွေးတော့ခွေးဖက်ခုမွေးပြီအဲဘလောက်ထိရေးပါလဲဆိုတော့တော်တော်အရေးပါတယ်မှာပြောလို့ရပါတော့ဒီတို့နှစ်ကောင်မွေးခင်ကဟိုဘီဘီလေးမွေးရပါတော့ခွေးအမလေးပေါ့သူဆိုလို့ရှိရင်ကပထမဆုံးဘဝမှာချစ်ဖူးတဲ့ခွေးပေါ့နော်အဲအရင်တော့ဆိုခွေးတွေဆိုအဲ့လိုကန်ရမှာလေယွန်းနေအဲ့လိုမျိုးကြောက်တယ်ပေါ့တို့အမွေးတွေကိုယ်တည်းဝင်မှာယောဂါရမှာအရင်ကြောက်တယ်ပေါ့နော်အဲ့တော့နည်းနည်းလေးကြောက်တော့မမွေးဘူးပေါ့နော်နောက်ပိုင်းကျရင်ဟိုဘီဘီလေးမွေးပြီးရဲ့အချိန်မှာဘီဘီလေးကလည်းမွေးတာအံ့ဩစရာပေါ့နော်သူကွန်းလည်းကိုကွန်းအဲ့လိုဝဲခွေးမွေးပြီးဟိုဝယ်ဘူးတာခါမှမရှိဘူးဒီခွေးဆိုအကုန်လုံးလက်ဆောင်ရအောင်ပေါ့နော်အဲ့ဘီဘီလေးမွေးတော့ဆိုလဲတငယ်ချင်းတယောက်ကသူမွေးဖို့ဆိုပြီးတော့သူဝယ်တယ်ဝယ်ပြီးတော့သူအိမ်မှာမွေးလို့ဆင်ပြေဆိုခွေးကိုပြစ်ဖို့လို့လာအပြစ်မှာပြစ်ဖို့ပြစ်ဖို့ဆိုကွာအရင်တန်းသားပြီးဟဲ့မပြစ်ပါနဲ့အဲ့ငါပဲမွေးပါမယ်ဆိုအိမ်မှာခုံမွေးနဲ့မွေးပြစ်တာပေါ့နော်နောက်ရှော့အဲ့ဒီတော့မမေရကိုမွေးနေမရောက်ခင်မှာဆဲလောက်လို့မှသူဆုံးသွားကားတိုက်ပြီးဆုံးသွားအဲ့ဒီတော့ဆိုဟိုတော်တော်လေးယူကြုံမရဖြစ်တယ်ပေါ့နော်ငိုတော်တော်လေးငိုကအမေဆိုလဲခီးသွားနေနေသူ့သမီးတေဝမတိပြန်လာမှတိရချင်းမှာကိုရီကိုလဲဒေါသထွက်ပေါ့နော်ဒီခွေးတကောင်တော့တေချာမကြည့်ဘူးပေါ့နော်အဲခွေးကလဲကားတိုက်ပြီးတော့ဆုံးသွားတာအိမ်ထဲကအိမ်ပြင်ခွေးတွေကိုပေးမထုတ်ဘူးနော်သူတို့ကြတော့ဟိုကားတွေပါလဲတေချာမကြည့်တော့အဲ့ညောကွာလဲအိမ်ညာအိမ်ညောခွေးကအထဲမှာထမင်းဆိုင်နဲ့အင်းရကောင်မလေးကတကားကိုဖွင့်ထားပြီးတော့ခွေးရဟိုထမင်းဆိုင်အနေနဲ့ထွက်သွားဘူးဘာမှမသိလောက်ကားတိုက်တဲ့ချိန်ကျမှကိုကလည်းအိမ်နေအိမ်နေဖြစ်ချင်တော့အဲ့အတန်ကြားတော့မှအတန်ကြီးကတမျိုးကြီးပဲဆိုကြားချင်မှလန့်တော့ချင်မှအောက်လဲဆင်းရောခွေးရသွေးရည်နဲ့ဖြစ်နေရမှာတော့အဲ့ချိန်မှာအိမ်ရောကိုကိုယ်တိုင်မမျက်နှာတော့မသိရတဲ့ကားတော့ချက်ချင်းယူပြီးခွေးကိုပိုက်ပြီးစေကန်လိုက်ပို့ရဲ့ချိန်မှာမီးတော့အသက်တော့မမီဘူးဒါမဲ့ကိုကိုကတေကိုလက်ပေါ်မှာတေဝိုင်းဆိုတော့တည်ရဲဒါမဲ့စေကန်တော့ရအောင်ပို့ပေးကြမှာအဲ့တော့ဆိုတကယ်ဟိုဘွားရဲ့အကြီးမားဆုံးဆုံးရှုံးမိလို့အောင်ပြောလို့ရပါတော့နော်စားအိတ်လဲအိတ်မပြောစားလဲစားမှာတစ်ချိန်လုံးငိုပြီးတတိယနဲ့ပြီးတော့ခွေးတိုင်းကိုလဲကိုကအဲ့ခွေးစားမှာတစ်ချိန်မှာအိတ်ရထဲမှာတူတူခေါ်တိတ်တာဆိုတော့ဟိုလူကညာတိုင်းလဲတတိယနဲ့ပေါ့ကိုကတစ်ခါလေးစိတ်ညစ်စရာရှိရင်ဒီခွေးကိုပဲရင်ဖွင့်တာများတယ်ပေါ့နော်သူကကိုယ်နဲ့နားမလဲပြီးမှကိုကသူ့ရင်ဖွင့်လိုက်အဲ့လိုမျိုးဟိုပော့သွားလို့ခံစားပါအဲ့ခွေးမရှိမှသူတော်တော်ခံစားရတယ်အဲ့နောက်ပိုင်းကျတော့ခွေးမမွေးပြတော့အမေကလည်းအဲ့လိုမျိုးပေးမမွေးဘူးပေါ့နော်သူကလည်းဟိုသူ့သမီးတယောက်ဆုံးရှုံးလာဆိုသူလည်းခံစားခဲ့ရဆိုပေးမမွေးဘူးပြီးတော့မှဒီကပတိန်လေးကကျတော့ဟိုထိုင်ရွန်ပေးရပါနော်ထိုင်ရွန်ကသူခွေးမွေးဖို့ဆိုပြီးသူမွေးထားပြီးတော့မှသူရှူတင်နေတဲ့အလုပ်မအားဘူးတဲ့မအားဆိုဒီခွေးကိုဘယ်သူယူမလဲဆိုရင်ငါတို့တငယ်ချင်းတွေ group chat မှာပြောကြရင်နဲ့ငါယူမယ်ဆိုပြီးဘယ်တော့မှတိတ်မကြဘူးသူပြောပြီးချင်းနိုင်ကွက်တွေကိုသွားယူလာချက်ချင်းပေါ့နော်အိမ်ရောက်လာတဲ့အချိန်မှာကပတိန်ကိုရောက်အချိန်မှာကြောက်တော့ကြောက်တယ်ပေါ့နော်သူကမဲမဲလုံလုံကြီးဆိုပြီးတော့ဘလူးလိုမျိုးလုံးကြီးပြူးပြူးဆိုတော့ကြောက်တော့သူအရန်ဆော့အဲ့ဒီအချိန်မှာရဆဆရောက်ချင်းတော့သူ9လလောက်ပဲရှိအောင်အရန်ဆော့တဲ့အချိန်ဆိုအိမ်မှာလည်းပွားပြဲလန်တော့သူ့ကိုလည်းတိချကိုင်းလို့မြန်နေနေအိမ်မှာမွေးရကြာလာတော့မှသူကနည်းနည်းအဲ့လိုငြိမ်လာပါသူကြတော့မောင်လေးမွေးထားမောင်လေးတင်ငင်ချင်းသူ့ကိုပေးရပေါ့သူ့ပေးပြီးသူကအိမ်ရောက်လာတဲ့အချိန်မှာသူ့ရောက်ချင်ဒီတက်ပိုသေးရသေးတော့လေဟိုဘလိုလေးမှမသိဘူးသူရုပ်လေးရတယ်အမြင်ကက်စရာလေးဆိုသူ့ဆိုရောက်ချင်တော့မချစ်ဘူးတော်ကြာမှချစ်လာပါတော့ကွာခွေးတော့ချစ်တယ်ဒါမဲ့သူ့ကိုအဲ့လိုမျိုးကပတိန်လောက်မချစ်ဒါမဲ့နောက်ပိုင်းကျတော့သူကပို့ပြီးလိန်မာတယ်အနာပိုကတ်တယ်ဆိုတော့ဟိုခုနောက်ပိုင်းတော့သူ့ကိုပို့ပြီးချစ်လာပါနည်းနည်းဟုတ်
လမ်းမေးခွေးလည်းချစ်တယ်လမ်းမေးခွေးကတချို့ငိန်တဲ့ခွေးမျိုးဆိုကိုအဲ့လိုပုတ်ပေးတာပဲလည်းလုပ်တယ်ပေါ့နော်ဒါပေမဲ့တချို့လမ်းမေးခွေးကြတော့အဲ့လိုသွားကင်ကြိုက်မှလည်းကြောက်တာကိုသူကစေးတွေပဲလည်းမထိုးထားတော့လမ်းမေးခွေးတချို့တော်တော်များများဆိုကိုအနာခေါ်ကြည့်ရဲနည်းနည်းငိန်နေအစာကျွေးလို့ငိန်နေဆိုကိုကင်လို့ရဆိုတော့ကင်တယ်ပေါ့နော်ဘာလို့ဆိုတော့သူတို့တွေလည်းဒီလိုမျိုးခွေးတွေနဲ့တူတူပဲဒါပေမဲ့သူတို့ကြတော့မှတ်ဟိုဘယ်လိုရောမလဲဟိုလူရဲအမြင်မှာကြာလှတာမျိုးပုံမတ်ကြလေမတ်ကြတော့လှတဲ့ခွေးလေးချစ်စရာကောင်းတဲ့ခွေးလေးပဲအိမ်မွေးခွေးမျိုးကြတော့အမမန်သူတို့တွေလည်းမွေးလို့ရတယ်ပေါ့နော်သူတို့လည်းဒီခွေးလိုပဲတော်တော်လိမ်မာအမမန်လမ်းမေးခွေးကပို့ပြီးတော့လိမ်မာပို့ပြောစကားနားထောင်တယ်ပေါ့နော်ဟိုကမြင်ခဲ့တွေ့ခဲ့ရဆိုလမ်းမေးခွေးကဟိုလူရီကိုလည်းပို့ပြီးတော့ပို့ချစ်တဲ့ခင်တဲ့တွေ့တဲ့ဟာကိုတွေ့ရတယ်အဲ့တော့လမ်းမေးခွေးတွေကိုလည်းအကြံဟိုကဒီခွေးလေးနီးတူချစ်ပါတယ်ဟုတ်ခုလိုမျိုးငွေရဲ့အချက်တော်လေးအကြောင်းကိုအချိန်ပေးပြီးတော့ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအများကြီးတင်ပါတယ်ပြီးတော့တိတ်ဆန်လေးတွေလည်းချစ်ပေးကြပါလို့ပြောချင်ပါတယ်ရှင်အားလုံးတပါ